ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်နတော်လာပြေကျော်9ရက်2021ခုနှစ်ဒီဇင်ဘာလ29ရက်တနင်္လာနေ့ညဓမ္မဒါနာကုသိုလ်ရှင်များဖြစ်ကြသောနှစ်ဖက်သောမိဘများအားအမှုထား၍ဦးတင်ဝေတိတိသူရမတိန်ကြီးဒေါ်တန်တန်အေးဆွေစကြကိုတင်ဝေ Group of Community သာသမီမြေတစု၏ဆင်ကျင်းပါပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်း၍ကျူတော်ရှင်ဗမောခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖျားတွေတော်ခြေတော်ဆုံးဥခိုက်၍ရိုသေစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်အရောလာဝိကျောကိုရ2021ခုနှစ်ထိစမလ29ရက်နေ့တွင်အွန်လိုင်းမှဟောကြားအပ်သောတရားဒေသနာတော်ထေရီမားတို့၏ပါရမီဘဝနှင့်နောက်ဆုံးနေ့ရက်ပြန်အပိုင်းသုံးမဟာပဇာဝတိဂောရမီအစက်အနန္ဒောသတထသေခောတောကတ္တောစိနဝစ္စလောတထသူနိကရုဏောတောကရုဏပရိဓိဝတိမိရေတော့ဩရမိကပြိနိဗ္ဗာန်ဆန်တော်မူမဲ့အကြောင်းပြောကြလိုက်တဲ့အခါမှာသောတပန်မြတ်သေခပုဂ္ဂိုလ်မြတ်သာရှိသေးတဲ့ရှေနနာမထေရစိတ်ထဲမှာပူဆွေးသောကရောက်ရှိပြီးတော့သွားတယ်အဲ့တော့မိတွေတော့ပေါ်တယ်သူကတာယောဇဉ်ရှိတာမဟုတ်ဘူးနတ်ထကွမ်းပူဆွေးမယ်လို့ပူဆွေးတဲ့အနေထားပြရောက်တယ်။သောကတော်စိနဝစ္စလောမိရတော်ကြီးပြိနိဗ္ဗာန်ဆန်တော့မယ်ဆိုတော့ယသောပြအတွက်ပါသူကဆွေးရည်စိတ်တွေဝင်တယ်။ယသောပြအပေါ်မှာညီကိုတန်ရောစင်နဲ့အလွန်ခင်မင်းနဲ့ရှန်နဲ့နောက်တစ်ထည်ပြကမိရွေးတော်ကြီးအတွက်ပူဆွေးတော်ကရောက်ရုံများမကမြတ်စွာဘုရားကိုပါထဲဆင်းလာပြီးနတ်ထက်ကွမ်းပူဆွေးကဤကြီးငယ်ကြားလောက်ပြီးတော့ငိုချွေးတယ်ငိုရပရိဒီဝဆိုတဲ့ကလုံးကနှုတ်ကနေထွက်ပြီးတော့ပြောဆိုတာပြောဆိုပြီးတော့ငိုကြတာငိုဘုံငိုနီးရတဲ့အမျိုးမျိုးရှိတယ်ပေါ့အဲဒီမှာပြောဆိုငိုယူဆိုတဲ့နေရာမှာဘာလို့ပြောလို့ဆိုဟာတန်ဒိန်ဂောရမီယတိဟာဆိုတာစိတ်ပင်ပန်းတဲ့အခါမှာသုံးတဲ့စကလုံးလို့သူဆိုတယ်ပင်ပန်းနွမ်းနေတဲ့တောကရောက်တဲ့အခါမှာပြောတဲ့စကားဟာဒုက္ခပါပဲပေါ့ဂောရမီကပြီးရဲတော့ဂောရမီကြီးကပြိဋိဘဆန်တော့မယ်နုနပုတ္တောပိနေဘူးတေကိစ္စတိနာစီရိနေဝအခိရိဝနေရင်တနောအဲ့တော့မိရဲတော့ဂောရမီပြိဋိဘဆန်တော့မယ်လို့သိလို့ဒုက္ခပဲပြီးရွေးတော်ကြီးကပြိဋိဘဆန်တော့မယ်ဆိုပြီးတော့မြတ်စွာဘုရားအတွက်ပါသွားဆုံးရိတ်တော့နုနဗုဒ္ဓောပိနေဗုတေမြတ်စွာဘုရားဟာလည်းပဲမကြခင်ပဲပြိဋိဘဆန်တော့မယ်ထင်နေအခိရိဝနေရင်တော့
visa kong doare mitao ha yin doarawe. Era miaso via leve. Mirero y prenivas a doena de mejaro bu. Tu leve preniva puro menet tu de eso. Era mirero de miaso via. A con mirero gormiga. At the blow sheep, Leluso, Dima Balaro, that day on the set. That day on the set, she be sort of yes of yade, Nazo, Liza Shinnet, was any cheem upon, no? But on my apparent chain, chin chain, Jimus Russian, no? A camara. Yes of yade. ได้เสร็จนี่90นี่นี่จี้เลยสุบาสุแล้วยัสวะพะเนี่ยแต่ตัว60จอ90ลบขึ้นนี่ไอ้เฉยดูสุลุ60จอ90ลบเออไอ้เหยียบเนี่ยเปล่าเลยสุรุษิญเนาะตัตติยะอยู่เลยยောက်นี่ไปสุรุษยัสวะพะเนี่ยแต่ละปูกองปูเลยมั้ยดู เออเสียอนันตาโหพอเป็ดตอลูกเปล่าจะไปมั้ยลูกสาเปรีมาตะญีเด้พอเป็ดตอลูกเปล่าราหมอผู้ตะชั่วเมษวะพะเนี่ยเงเรลูกสุเรจังเล่ชื่อมัตตันเนี่ยมาชื่อพอเป็ดตอสยินเนี่ยมาอาโบกายะสันชวยกันสุบิรอตุจุลุถ่าได้แต่อาโกเสียอนันตาโหอยู่ได้ชื่อจ้ะตลอดตะชั่วจังอ่ะ อาสุราอารหณิยหัตถิสิโรเซนลูกอยู่ล่ะเลยสิเออเสียนนาก็เมษวะพะเนี่ยเอเรสุราปูพี่แล้วตัวว่าจ๋าเมษวะพะเนี่ยเอเรสุราปูพี่แล้วตัวว่าจ๋าเหยรุสุรุษิอภูจิเดียวก็อภูจิเดียวก็ปิสุผู้สรแค่แต่เลย เออตั้งแกเนี่ยปิสุเลยสรแล้วปูตัวว่าจ๋าเออดิมาเสียนนาหาทันเด็งกอร์มิยะติทุกขเวปะสัมปติกอร์มิยะนิพพานอนิจจตุตั้วรอมั้ยลูกเปล่าเลย นูน่ะบุฑโฑปิไม่บุฑิงกิสติณาสิรินี่ว่ายัสสวะพะยะเลยตึกจารอมาบ่ฮู้ดอกอูแต่90จอลูกเปล่าได้ตัวเว้ย60จอกว่าตึกจารอมาบ่ฮู้ยัสสวะพะยะเลยปรินิพพานสารลิเมย์สอแล้วพะยะด้วยบาตัวผู้ซวยตัว เออลูกสิทธิ์ตัวก็หยอกไปงูจ้วยไปได้คําว่างูจ้วยยินเนี่ยงูจ้วยนี่ได้คําว่าเสียนนานางูนุมีฤดูกรมีอ่ะสิทธิ์ตัตตายะอ๋อเผ่าเมียပြောสู่ได้แต่ก็เอวันวิลัปปะมานันตังอานันตังอาหะกรมี ငွေကျွေးနေတဲ့ရှင်နန္ဒကိုပြီးပြီးတော့ဂေါရမီကဖြောင်းပြတယ်သူသုံးထားတဲ့သကလုံးနဲ့ရှင်နန္ဒကိုသုတ္တသာကရခံပိရဗုဒ္ဓောပဋ္ဌာနတပ္ပရာနာယုတံသောစိတုပုဒ္ဒဟာသကလေဥပ္ပထိတေ ရှင်နန္ဒဟုသုံးလိုက်တဲ့စကားကသုတ္တသာကရခံပိရရှင်နန္ဒဟာတကယ်ကိုသူ့ရဲ့ဘုဒ္ဓတာကပိဋကသုံးပုံကိုနှုတ်ငုံဆောင်တဲ့ပုဂ္ဂိုလ်ဖြစ်သူသုတ္တသာကရသုတ္တပင်လေကြီးလို့ဒီလိုဆိုလို့ရပေါ့ Bodhudari, my sinu, Tuddha Dagra.
Nenelare, Penevianino, go to Dari, Yam Yayo, Yamaga. Pudo Patana, Dabra. Yes, of Yaboma. Yes, of Yaboma. Alene Tavido. Pusure, Ogun, in a Latin shire. Pudu da leve, Pudu da Pene, Yipi, Yamaga. Yes, of Yahoo, Pusu Muboma, a late heart at Bugu Lepide. Eddie, don't know needing that pure lighter. Do that been lay yip she did. Yes, of Yaboma. The leaders are Pusu lo treated. Nataro Ananda Nayota, Dosito, Buddha. Hulu, don't get shipped for Madema, would it? Pavilos or Hada Gali Upatiti. Renivan Sandai, Dokari, Yaita Dawa. Can not look at you, Yeni de Boguria, Dikana Yicho Jane Dora. Ubiro Simbi, Canasini, Canadoka, Kania. Would you devil, cook it of yours? Would you do me so? Would you dare lose a genasia? Pity a chamber. Took a young little bugle, took a gong galusian, that would you decor? Took a very nice Kanzani at a bugle, ha? Took a young jay doin. One day I met a chamber. And a louis. One day I met a chamber. So in dog a yota, Madoba wood, so in dog a meobane. They are made the Renan Buddha Chida Ananda. They hang I a go way up, chicken about it. Ataya so. A muri dema, Ananda, Boguri dema, be rid of all we deep food. Ataya so, Boku. Paulo Rosso, do you send out? Be on lobby as Shanna now, really. Do Goran Piago, Beguni Wofo, Jenny, shout out down my main man. Nimbe, you can't. Shanna, yeah, choose a mujo. Beguni Pico Yaro. Da Shan Ananaha, Akoyas of Boko Shet. Do Daro, Nanda, the law, Amagoya. Ananaga Aguya from Shade, Neighbor Nanda, Bubakata. We could be my walking yellow. Do for my land, neighbor Nagai went when I get up today. So we don't. Jesus, the guy was a beauty. They are Dada, the Missito, Babisa, Nusa, they know. Taro Anana, then yet, Chuban died of Mucha. Yes, of ya, Naru, Siham Siku, Quimbugate of Shibare. My Buddha, we may know Hohi, love Lord, deep, breathe the mold. Nada Anana, say, see, move Mishiba, eh? Tapalo, deep break the mall. Me, then a juba atomuha. Longo, Joshiba, eh, look yard. My Buddha, women are hoty. One does the Aji, the Dujamono, Beguni Piare, Beguni Pielu, the Ajem, you know, who never win I name. Ronana, go here somewhere. Do you die, don't you, John? Yes, of ya. Could you beat up today? Ero ti dwet twi pi lo wan da ba sa sian mu ma phit ba de tin ye chou ba a thu mu ri ya de ke ko chou shi ba de lu di lo pyo pi lo tu twi ya de neiban ha twe de neiban ma hoh pu di lo neiban so ra neiban myin mo so ra lwe ra ma hoh pu so ra go Yan Nadetam Bura Nehi, Detika Sri Hippi
Tamaran dukumari hi tada wata hi witita. Teaching Aliya Babura also. Ada jama, she jarret, say, say, a jiri heart. They were chibido. She jarret, say, say, a jiri down. Tinibansarago, dream a dogwood. Any neighbango. Yes, of yaya, chisu chop. Condemnate you, eh? Galing, eh? Amuse me, eddy, down my way. Neighbango, this sheep. ด้วยเมียนกวนยัดตัวจ๋าเลยอดีนิพพานโหชาณีจ๋าดูมันด้วยโหเนาะยันนาไดทําปุรันดิหิไตติกาสริยะหิโอ้ชื่อจังละเสียเสียยี่ดิเสียยี่ดิตองมาเวทีนิพพานโหเมียนมาตัวจ๋าวูเด้เอาเด้เมษวะพะยาตะบี้ขันพี่รอ ตะบะทาจิตเองโหจิตจันจุโกอัธุกะเรเสียยีผิดเดอลาระกาลามะอะรุอุระกะรามะพุทธะอะรุสระยัสสะพะยาอะลองบัวอะรุงะนิขันพี่รอเตอัธุกะผู้เดอะริเสียยีฤตองมาเวทีนิพพานสอติไม่ตัวชาโรตรุเลชาดาเวตรุเลชาตรุอะเบเส้นหลอกไปยะตัวอะรุงซอ ยุคนั้นน่ะမျိုးတွေကနေပြီးတော့နန္တရားယုံနံယုတ်တရားပဲချုပ်ငိမ့်သွားတယ်အဆင့်လောက်ပဲသူတို့ရတာနန္တရားကြံနေเนาะယုံနံနှစ်ခုရှိတဲ့တည်းမဲ့ရှုပ်ပိုင်းဆံရတော့သူတို့ငိမ့်တော့လုံနိုင်သွားတယ်သူတို့စနစ်နဲ့တိုးတော့နန္တရားကြံနေရုပ်ရောနာရောချုပ်ငိမ့်မှနိဗ္ဗာန်ဆိုဖြစ်မှာအဲ့တော့ယုတ်ချုပ်ငိမ့်နဲ့အရုပဘုံဟောတော့သူတို့တွေ့ရှိသွားပြီးတော့ นันเตยะเล็จจันเนี่ยตันเตยะเเละมาชื่อเนี่ยจ๋าโดมเเม่อะคูทาวระอัญญ์ตัสสระนิพพานโหตุ่ยไม่ตั้วจักอูเเละเอ้อเราก็มีเรื่อยเปล่าญาณิญาณได้ทันปุราณีหิไตฐิกาสริยะหิปิตะเก้ชี้อ๋อบาตาจาเสียเสียเสียยี้ฤตองมาเเบะเเละนิพพานสระตุ่ยไม่ตั้วอูเอ้อนิพพานโห တဲ့ရဲ့နုနဲ့ခொနှစ်ရွယ်ကလေးမလေးတွေကတောင်မှပဲဒီနိဗ္ဗာန်ကိုသိသွားကြပြီ။ဝိသကာရောဆိုခொနှစ်ရွယ်နိဗ္ဗာန်တွေ့တော့တောတပံဖြစ်သွားတော့။အဲ့လိုလာသူတဲ့ရဲ့နုနဲ့တဲ့ပုဂ္ဂိုလ်တွေတောင်မှပဲနိဗ္ဗာန်ဆိုရှာတွေ့။ဒါဘယ်လိုလမ်းညွှန်မှုကောင်းလို့တွေ့တာလဲ။ယေဆောပြရဲ့လမ်းကြောင်းကစစ်မှန်တော့ယေဆောပြပြလိုက်တဲ့ ညံပြလိုက်တဲ့နိဗ္ဗာန်ကိုကလေးအသက်9နှစ်ရွယ်ကလေးမလေးတွေတောင်မှပဲသိရှိသွားကြတယ်ဆရာဆရာကြီးတွေမသိမတွေ့တဲ့နိဗ္ဗာန်ကိုကလေးမလေးတွေတောင်တွေ့သွားကြတယ်ယေဆောပြရဲ့သာသနာကိုအမိပြုပြီးတော့တွေ့ကြတာဘုရားသာသနာပါဠိတရှေနနာကိုယေဆောပြရဲ့ဆုံးမတရားတော်တွေကိုထိမ့်သိဆောင်ရှောက်ဖို့ရတဲ့ นาตาอนันตปิสิมันตัตตนันตวะอคุกะนอกซုံးตวยะเจมาเวตัฏฐะกิสสะมหาพุทธะกะโดยัตถะนาไถตะติเบรมะเปียนมะสုံเนนิพพานโกตวาดอมเวเบรมะเปียนส่งญามาบ่ฮู้ดอกรู้สุรุตันเตยะเรซะระตะกวยบ่ฮู้ตะนี่ส่งตวยจะออกมา ตันเตยะตะกวยมาส่งด้วยจ้ะมะมั่นพี่ลุตานี่ไม่จําไม่จะตุ้ยได้ตุ้ยจ้ะเนาะเออนิพพานทวาพี่ส่วนเนี่ยเบรมมาตุ้ยมาบ่ฮู้ดอกรู้สุรุเลยตัตถะกิสสะมหาพุทธะเบรมมาไม่ตุ้ยได้เนี่ยกูตู่ทวาดอมเด้เจอละเออนี่ปัดแต่พี่တော့มีเรื่องก็ไม่ใช่อ่ะ ตุ้ยไอ้ตุ้ยจုံนี่ตะคูเปล่าเลยที่เฉพาะเสร็จไปแล้วกราสิธรรมันติตินโตขิปิโลกกะนายกตระหังอาติตวาสาอวาสานุกัมเมกา
မဥမနာဝတိဆိုတဲ့ဘဝဘယ်မှာမှမရှိဘူးအလောဟဘဝမှာဆုံးသတ်ကြမှာကြီးပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ကရာစီတမန်တိတင်တော်တခါတော့ငါမြတ်စွာဘုရားတရားဟောရင်ကနေပြီးတော့ခြေတယ်ပြင်းတတ်တယ်မှာเนาะခြေဆက်တယ်တရားဟောရင်ကနေမြတ်စွာဘုရားခြေလိုက် ရှင်ကအိန္ဒိယတချို့ပုဂ္ဂိုလ်တွေရဲ့ယုံကြည်ချက်ကလူတယောက်ဟာဟတ်ချိုးလို့ခြေလိုက်တာနဲ့သူကတုံ့ပြန်ပြောဆိုရတဲ့စကားလေးရှိတယ်။ဘာပြောရအောင်ဆိုစီဝတုလို့ပြောတာ။သက်ရှိပါစေသက်ရှိပါစေလို့အဲ့လိုပြောအောင်။ဟတ်ချိုးလို့ကြားလိုက်ရင်သက်ရှိပါစေလို့ဩကြ။ ဒါသူတို့ရဲ့ traditionနဲ့တူတယ်တခါတော့မြတ်စွာဘုရားကတရားဟောနေရင်ကနေပြီးတော့ခြိလိုက်တယ်ဟာချိုးအဲ့ဒီမှာရဟန္တာငါးတွေတရားနာတဲ့ကိုရိုရီကသူတို့ရဲ့ထုံးစံထုံးတန်းစင်လာရစီဝတုစီဝတိနဲ့စူးသွားတယ်ပေါ့စူးစူးညံ့ညံ့မြတ်စွာဘုရားကိုကိုစီကိုစီအာရပါရသက်ရှိပါစေသက်ရှိပါစေနဲ့ ဝိုင်းအော်လိုက်ကြတာပေါ့နော်ဝိုင်းအော်လို့တော့အတန်နေထွက်ပြီးတော့နှောက်ရှက်ဖြစ်သွားတယ်အဲ့ဒီမှာမြတ်စွာဘုရားကဥပရိပညာလိုက်တယ်နေပါဦးနဲ့အသက်ရှိပါစေဆိုလို့ရောအသက်ရှိသလားတဲ့ရှိပါစေလို့ပြောယူနေတော့ဘယ်ရှိမလဲအားတော့တေချာပါ့ဘယ်ရှိပါစေလို့ပြောယူနေမပြမရှိနိုင်ပါဘူးတဲ့သက်ရှိတာတခြားကြောင်းနဲ့ရှိတာပဲ ဝိုင်းဘီအော်ဟိဆူတောင်းရုံနဲ့သက်ရှင်မှာမဟုတ်ဘူးအဲ့တော့ဒီနေ့အစားပြီးတော့ခြေတံကြလို့ရှင်ဇီဝတုလို့မဆိုကြနဲ့တိတ်တိတ်နေဖို့ပြောတာဇီဝတုလို့မဆိုကြနဲ့သို့တော့အထိပ္ပယ်ရှိတဲ့စကားနဲ့ပြောခြင်းစိရံဇီဝတုရှင်မြင်းစွာကြာမြင်းစွာအသက်ရှိပါစေအဲ့လိုတော့ပြောလို့ရတယ်ဒါဖြင့်ဇီဝတုနဲ့စိရံဇီဝတု မကွာလဲလို့ဆိုခြိလိုက်တာနဲ့အသက်ရှင်ပါစေလို့ပြောတာဟာအသက်ကရှင်းနေတာပဲလေအသက်ရှင်နေတာဆိုလိုတဲ့အခြေလိုက်တာသိတော့မဲ့အဓိပ္ပာယ်မျိုးပြောလိုက်တာအသက်ရှင်ပါစေအသက်ရှင်ပါစေလို့အဲ့တော့အသက်ရှင်ပါစေပြောဦးနဲ့အသက်ရှင်တာမဟုတ်ဘူးအဲ့တော့ဆုတောင်းခြင်းစိရံဇီဝတုလို့ပြောခြင်းတော့ပြောအဲ့ဒါ we need him အဲ့ဒီမြတ်စွာဘုရားရဲ့ပညာချက်လေးပါ စီရန်စီဝတုလို့တော့ပြောနိုင်တယ်ဇီဝတုလို့မပြောနိုင်လို့ဆိုလို့တယ်ပေါ့အတိပ္ပယ်မရှိဘူးပေါ့အဲ့ဒီမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီမြတ်စွာဘုရားခြေတဲ့ထဲမှာမိရွတော်ကြီးကလည်းပဲတရားနာတဲ့ထဲပါဝင်ရတယ်အဲ့ဒီတော့တရဟံအာတိတဝါစာဩစာနုကံပိက ယသဗျာဟုသူပြောဆိုခဲ့တယ်အဲ့တော့စိရံစီဝမဟာဝီရကပ္ပံဒိဋ္ဌမဟာမုနိသဗ္ဗလောကတအထာယဘဝတုအစရာမရောလောကသားတွေအတွက်လုံလကြီးတော်မူတဲ့သားတော်ဖရာရှိစွာအသက်ရှင်ပါစေပညာကြီးမားတဲ့မြတ်ဖရာ ကဘာကပလုံတိပါစေသို့မဟုတ်အာယုကပလုံတိပါစေဘဝတုအာစရာမရောမအိုးမသိဖြစ်ပါစေသူပြောလိုက်တဲ့စကားကနော်သက်ရှင်ဦးနေမဟုတ်သူရှိကြသောသက်ရှိပါစေကဘာချင်းအောင်သက်ရှိပါစေလောကသားတွေအတွက်မအိုးမသာနေပါမအိုးမနာမအိုးမသိထာဝရ နေပါလို့မြတ်စွာဘုရားခြိတာကိုအကြောင်းပြပြီးသူကအဲ့လိုဆုတောင်းစကားကိုဆိုလိုက်တယ်ဆိုလိုက်တော့မြတ်စွာဘုရားချက်ချင်းတုံ့ပြန်ပြီးတော့မိရွေးတော်ကြီးကိုပြောတယ်တန်တထာဝါဒိနေဘုဒ္ဓမမှန်သောဧတ္တတရားအဲ့ဒါလို့ပြောတဲ့အခါမှာငါ့ကိုတဲ့ဘုရားမြတ်စွာကဒီစကားကိုမိတ်ကြတယ်တဲ့
Na he won wondiya Buddha yata wonne di gormi. Mirero gormi de. Buddha de go dilo shim ko de mu. Dilo malay yao de mu bo. Tisagane shim ko de mu bo. Tu biyo lai da ga. Pa wundu asara maro. Mo umati taura di shiva de shi saka ya de ba. Rama pshinai ne ha. Ma pshinai. จามิสวาเตสิวาสีอายุกัปปะโลกัปปะปะโลติสิวาสีดาแล้วไม่ขึ้นไหนเนี่ยไม่ขึ้นไหนเนาะพระองค์ดีโลสกามิวเปียวพี่แล้วชิมโคได้มูเด้ชิมโคได้ผู้เด้ไอ้เนาะมีเรื่องเยี่ยวเช่าเด้กระทั่งสระหิตะเวญญูวันนี้ตะบะตะถากะตา กระทั่งอวนิยะพุทธะตัมเมเอกขาหิปุสสิโตทวีโรมะนาแลอองเนี่ยพระยาตะเวญญูก็บลูชิกโคยะมะเลเป็นโนชิมโคตินตะแลสร้าโกชินเนเมจาโรมุบายะสวะพระยาเยอโลจะชิกโคบุยะสวะพระยาเยอโลจะชิกโค แต่ชีวะนี้ส่วนนั้นเนี่ยต่อได้เลยตัวอาสระมรอปวุตุอาสระมรอมออุมติอเมติชีวะนี้สามไม่ใช่ไหนเนี่ยสักการะชิโกระเอร่าอุเมสสัมยาเปลี่ยนไปเลยพยายามบรรลุชิโกะมาเลยสุรากุอารัตตาวิริยปิหิตติเนสันตันละประกมิ ตั้งแต่กี่ดาวกี่ปัตตาเอตันบูรณาวันนั้นชุบานอัตถุเดลลงนาวิริยาสีเดปัณณิคุยกสิกุอุติเจทาร์เดนิบังโกดาอุติเจทาร์เดชุบานอัตถุเนจาร์เดเอเมียมาบีอาไขมาร์เดลงนาวิริยาสีจาร์เด ညညွတ်တဲ့တပည့်တန်ဃာတွေကိုတွေ့ဆုံနိုင်ပါစေလို့အဲ့လိုပဲရှိခိုးခိုင်းတယ်အေတံဗုဒ္ဓနာဝန္ဒနာဒါဟာဖရာတွေကိုရှိခိုးတဲ့နဲ့ရှိခိုးနေပဲတမဲကိတာဝကိပတ္တာညညွတ်တဲ့တပည့်တွေနဲ့ဆုံစည်းပါစေလို့ဆိုလိုတာအဲ့တော့မြတ်စွာဘုရားရဲ့တပည့်တွေဟာကြိုးစားအထောက်တဲ့ပုဂ္ဂိုလ်တွေ มันเลยไม่ต้องนิพพานก็อุทิเจทาได้ปุคคุริอเมยไม่เป็ดไม่พ้นนิพพานอย่างผู้อาจุมันได้조사นี่ได้ปุคคุริไอ้ปุคคุริพระองค์ก็조사ละอมตะมาจ่ายได้อุทิเจทาไปแล้ว조사อถุได้ปุคคุตะโมทาได้ถ้าจะมูไอ้หลุดทิพย์นี่เนี่ยส่งด้วยบาสิ ဒီစကားမြတ်စွာဘုရားမိန်တော်ပြင်းတဲ့ကိုယ်တော်တွေလည်းပါဝင်ရတယ်ချာမကြိုးစားတဲ့ကိုယ်တော်တွေလည်းရှိနေလို့နိဗ္ဗာန်ရောက်ကြောင်းတရားအတွက်အလုံးမလုံးကြတာတွေရှိမှာပေါ့အဲဒါကြောင့်မို့ဘုရားနာဘုရားရဲ့တပည့်တော်ကဖြစ်လို့ရှင်ရှိရဲ့ကြည်ကြီးမားမားနဲ့နိဗ္ဗာန်ကိုဥတည်ကြထားပြီးတော့ကြိုးစားတဲ့ပုဂ္ဂိုလ်ပဲဖြစ်ရမယ်ပေါ့တမဲကိတာဝကိပတ္တာဆိုအဲဒါရင်းနဲ့ဆုံးစည်းပ
အဲ့လိုမြတ်စွာဘုရားမိန်းတဲ့စကားကိုသူမှတ်သားပြီးတော့တတော်ဥပဒေယံခန္ဓာဝါဧကိကဟံဟုဆိုတယ်အစာဦးတဲ့သူဝင်ရောက်သွားပြီးပြီးတော့ရေးဟာတယောက်တည်းနေရင်ကနေပြီးတော့စဉ်းစားတယ်သမက်ကပရိသန္နာထောရောစေတိတိဖို့တော့ဘောဘဝတုံးရဆုံးသက်တယ်မြတ်စွာဘုရားဟာ ညညွတ်တယ်ပြိတ္တယ်။ယေရှုဗျာကိုယ်တိုင်ကသမက်ကန္တန်တဘောသူခေါ်ဆိုတဲ့စကားလဲဟောတယ်နော်။မြဲတဲ့ညညွတ်ဖို့လဲဆုံးမဟောတာပေးတယ်။ဘာလို့လို့ဆိုရင်မညီမညွတ်တရားတော်ဖြစ်နေပြီဆိုရင်ဒုက္ခရောက်တော့တာတရားလဲပဲအားထုတ်နိုင်မှာမဟုတ်ဘူး။ဒီသမက်ကဆိုတဲ့နေ့စဉ်တန်ခါးတွေဆောင်ရွက်တဲ့ကိစ္စတွေလဲတဏှီတွေပဲဆောင်ရွက်ခိုင်းတယ်။
ဝဲခါလို့ခေါ်တဲ့အုတ်စုကွဲတာမကြိုက်ဘူးဖေ။အဲ့တော့အုတ်စုကွဲရင်နွားကွဲရင်ကြားကြိုက်ဆိုတာလိုပဲ။အုတ်စုကွဲတဲ့နိုင်ငံတစ်ခုဟာရှမ်းသူတို့ရဲ့အခွင့်အရေးနဲ့ဆဲတို့ခါရောက်တာပဲ။ဆဲတို့ခါရောက်တယ်။ဒါကြောင့်မို့တမက်ကပရိသန်နာထောလူတွေကညင်ညွတ်တာကိုကြိုက်တယ်လူတိုင်းကညင်ညွတ်တာမကြိုက်ဘူး။ ကွဲရကြိုက်တယ်။ဒါကြောင့်မို့တတ်ရှုကြချင်းထဲကြအမျိုးမျိုးလုံးကြလုံး။လူအတိုင်းဝိုင်းကြီးဟာညင်ညွတ်တယ်လို့မရှိဘူး။ကွဲပြဲနေကြတာပဲနော်။အဲ့တော့မြတ်စွာဘုရားကလည်းဒါကြောင့်မို့လို့ညင်ညွတ်တဲ့ပရိသတ်ကိုနှစ်သက်တယ်။ယန်းနေဆိုရင်ညင်ညွတ်ဖို့အများရန်ဆုံးမဩရာပေးတယ်။တမေကောဟိတံကို တမောရမနောညညပိဆိုလို့ရှိရင်ပေါင်းစီမိတယ်ဧကုတ်တိသောတမောရမနောအဝိဝရမနောညညပိဆိုလို့ရှိရင်အငင်းခုံတွေမရှိကြဘူးဧကုတ်တိသောတသန်နဲ့ထွက်တယ်ရွှေဆိုတဲ့စီပင်စီကံတွေကလည်းပဲဟိုလူကစီကံတမျိုးမပြောဘူးဒီလူကစီကံတမျိုးမပြောဧကုတ်တိသော စီကံဥပရိဟာတခုတည်းပဲရှိတယ်အဲ့ဒီတခုဒီသောအလုံးတူညီတဲ့စီကံဥပရိဖာသူဝေဟရတေအဲ့ဒါမှဒီစိတ်ချမ်းသာကိုချမ်းသာရှိပြီးတော့ကိုယ့်ရဲ့တိုးတက်ရေးကိုလုံနိုင်ပါဘူးကွဲပြဲနေရင်အနေရကြရောက်ပြီးတော့ချီးပွားတိုးတက်မှုတွေမလုံနိုင်ကြဘူးကွဲပြဲခြင်းအပြစ်ကအမတမ်းမများပါတယ် တို့နဲ့တို့မတည့်လို့အချင်းများကြပြီးဆိုရင်စိတ်ဆင်းရဲကြပြီးစိတ်ဆင်းရဲရတော့အောင်မြင်ကြီးပွားမှုအတွက်မဖြစ်ဘဲနဲ့ဆွေးရပြပြဖို့အတွက်ဖြစ်သွားတယ်။အလုံးဟာအဖက်ဖက်ကဆွေးရပြီးတော့သွားတယ်။ဒါကြောင့်မို့မိတွေတော့ရဲ့စဉ်းစားတယ်မြတ်စွာဘုရားကတမက်ခပရိသန်နာထောရောစေတိတိဘုံကတော်ဘုရားကဒီ ညင်ညွတ်တဲ့ပုဂ္ဂိုလ်တွေတပြည့်တွေညင်ညွတ်တာတိတ်သဘောကြတယ်။ဟန္တာဟံပရိနိဗ္ဗာန်မဝိပတ္တိတမတ္တတ။အေးအခုလိုညင်ညွတ်နေတဲ့အချိန်ငါပရိနိဗ္ဗာန်ဆာမပဲ။ပျက်စီးဆုံးရှုံးတာတွေငါမတွေ့ချင်ဘူး။ဒုက္ခနဲ့ဓမ္မမတည့်ကြလို့ကွဲကြပြဲကြတာတွေငါမကြုံညင်ဘူးပေါ့။နော်မကြုံညင်ဘူး။ညင်ညွတ်နေတော့မှငါပရိနိဗ္ဗာန်ဆာ အေဝဟံစိန်တေးဒေါနာဒိဋ္ဌဝနာဣတိတတ္တမအဲ့လိုစိတ်ထဲမှာတွေးပြီးတော့မြတ်စွာဘုရားကိုသွားရောက်တွေ့တယ်ခန္ဓာဆောက်ဦးရဲ့ထွက်ပြီးဖျားနဲ့တွေ့ပြန်တယ်တွေ့ပြီးတော့ပရိနိဗ္ဗာန်စမေဆိုတာကိုဒီနေရာမှာထပ်ပြီးတော့ရှောက်တယ်ပရိနိဗ္ဗာန်ကာလံမေအာရောစေတိဝိနယကံ ပရိနိဗ္ဗာန်စမေအကြောင်းကိုမြတ်စွာဘုရားဖွင့်အောင်ရှောက်ကြတယ်။အဲ့ဒါလို့ဖွင့်အောင်ရှောက်ကြလိုက်တဲ့အခါတတောသောသမဏုံညောတိကာလံသာနာဟိကောမိ။အဲ့ဒီချိန်မှာမြတ်စွာဘုရားအခွင့်ပြုလိုက်တယ်။အဲ့တော့ခွင့်ပြုတယ်ဆိုတဲ့နေရာမှာဘယ်လိုခွင့်ပြုတာလဲ။ပြောမယ်ဆိုလို့ရှိရင်သေမဲ့လူကိုကဲသေတော့လို့ခွင့်ပြုလိုက်တာလား။ ဒီလိုမဟုတ်ဘူးเนาะဒီလိုမဟုတ်ဘူးဘုရားသေတော့မယ်ပြိဋိဘဆန်တော့မယ်ဆိုသေတော့မတာသေတာပဲလေပြိဋိဘဆန်လည်းဆိုရလဲသေတော့မယ်ဆိုအကဲသေးခြင်းသေတော့လို့သူတို့ခွင့်ပြုတာမဟုတ်ဘူးအဲ့တော့သွားပြီးတော့ရှောက်ထားတဲ့အခါမှာရှောက်တဲ့ပုဂ္ဂိုလ်ကလည်းပြိဋိဘနာကာလောမယံပန္တိမရှံပန္တိအရှင်ဘုရား တပည့်တော်ပရိနိဗ္ဗာန်ဆံရမယ်အချိန်ရောက်ပါပြီဆိုအဲ့ဒါလို့ရှောက်တဲ့အခါကျတော့မြတ်စွာဘုရားကစာရင်းစံတော့လို့မပြောဘူးဗျာပြောလိုက်တော့ဆိုယန္တာတာနိကာလမင်းညတိအေကိုအချိန်နေကိုတိပါတယ်လေလို့တလောက်ပဲပြောတယ်မြတ်စွာဘုရားကဒီပါဠိစာပေမှာအဲ့ဒါတခုကရှင်ကျေမှုတခုလို့ပြောရမှာတဲ့ လူတယောက်ကလာပြီးတော့ခွင့်ပတ်တယ်ဆိုပါစို့မြတ်စွာဘုရားနဲ့လာတွေ့တယ်
Ladwebireka. Bahu kesa, maya bandi bahu kerani. Asyabya dewiro lo kesa wisari maya warafya piama ume kesa di maya warasa. Ii piando piando lo beramam jo. Ili kus kesa kodi songe bo dalau he piora. Era siapa dari kalam menjadi dah iri ame erikega piosu tungzuere tungzuha. Emda mah mata aja kau ni. Siapa dari kalam menjadi sura tebeka. Ilu ame cengkuti dah be menjadi time ame lu dalau he piora. Tuaro lu beramam jo. Aku leh dehiru lu piora mahu. Ku cengkuti barai li dalau he piora itu. Kungu sumpah lu torabe. Eh lu biasa apa sih? Esok biasa kau biasa ni dua ram hafu, tiga lagi biasa kau biasa ni tiga ram hafu. Kau esok biasa ni kosong. Esok biasa mak bapa mak biasa siu. Eh dah le teri tanya kau ni, no? Eh dekuku, kau layak biro. Peni peye ku. Jasa biasa penuh kah? Peni peye, peku cuap iba, engu cuap iba sura kah? Sike kah pioli sire? Eh, cengkah cibiro, lahan engkau mah ye be, elah pioli. Lahan melu biau emale, peromah dijam biau. Cengkah alio zat lahan engkau mah ye, telah pioli. Cina mau mudi deh ni, Cina mau mudi deh. Luar bahasa sombia lumiau, sombia lain, luar marai deh berpihak deh. Depending on conditions ah, Cina mau mudi deh. Ah, hari ini kami umian sombia tahun ini sih, Bali ni mana, dukuze apa, no? Aku malah kalansanahi kormi deh. Di mata orang lain, ke kucing kuti wali, kucing tu tu kucing tu ada sombia dah le, yang sombia kucing kuti wali terlalu hebat orang lain. Eh, biasa ya ni biro, perni masa nama elu kumpul je down lah, no? Elu kumpul je down biro kama. Tu berani bahasa muda, alu, lu sampai dari ni pada biro, biro je, show deh, ya sabiau, alu tu, lu dengan lu teh dari, kono lu bivi sura ni ama, kili ta sabita macam. Tiada mah kini dari kono semua ibu pasi piba bi tu tanpa mana mah kini dah seram sih. Tadu yang apa sih bisara pun habi online. Pemandang itu muhada. Karena ngawa apa sih pemandi alungu tu pasi piba bi. Nada bahasa tu mesti no. Nākīvā pannanān siddhvā vihramā nādhvā. Chūpṣi bīrā lūlaite sinlūvē tūhā kīrītā nāngjūrī, tāyāsī nāngjūrīyā lūvā lūtvābābī. Tūpjūrā. Vihratī nādhvā. Ādhvā kēmīrā tūkā nīyābī. Tvāngkētāṁ vatā. Me Adi, Mama Buddha Tattandike. Tu Piyatan Layao Daha, Kauno Layao Chimshipare. Thale, Te Yeji Rave, Twakatan Sura Sekalunga, Varkane Dure. Achyoshi Re Layao Chimshipare. Do, Tama Abhyan Dure Ya Teyao Si Twavira. Tolak pada kamu. Cuci dolar yang cina pergi cuma pergi dalih.
ဒါကြတော့အတိုင်းမသိအကျိုးရှိတဲ့လာရောက်ခြင်းဖြစ်ပါတယ်။သွားခဲ့တန်သူ့အကောင်းသောလာရောက်ခြင်းဆိုတာအကျိုးရှိတဲ့လာရောက်ခြင်းဖြစ်ပါတယ်။အကျိုးဆိုတာပြောပြလို့မရတော့အောင်ကြီးမားတဲ့အကျိုးပေါ့။ရသော်ဘုရားတန်သူလာလိုက်တာဟာတကယ်ကိုအကျိုးရှိတဲ့လာရောက်ခြင်းဖြစ်ပါတယ်။ဘုရားနဲ့တွေ့ရတာတကယ်ကိုအကျိုးရှိပါတယ်ဆိုတာဒီပဲ။တိတ်တော့ဝိစာနှုတ်ပါတာ။ဘာရေးအကျိုး ရတော့ဆိုအတိဘဝကိုသိနိုင်တဲ့ပုဝေနိဗ္ဗာန်သတ္တိဝိစာအတိဘဝတွေကိုအကုန်လုံးပြန်ပြီးတော့သိတဲ့ဉာဏ်လည်းရလိုက်တယ်ဝိစာဉာဏ်တစ်ခုရတယ်အနိဝေအာယုန်တွေကိုကြည့်နိုင်စွာရှိတဲ့ဒိဗ္ဗဆက်ခုဆိုတဲ့ဝိစာကိလေသာတွေကိုဖျက်ဆီးနိုင်တဲ့အာသဝခရဆိုတဲ့ဝိစာပုထီအာလို့ခေါ်တဲ့ဝိစာဉာဏ်သုံးပါးကိုသူရလိုက်ပါပြီ ဒါဟာဒီတဲ့အကျိုးရှိတာတော့ပဲရှိမယ်နော်ကတံဗုဒ္ဓသာသနာယသောပြရဲ့အဆုံးအမတွေကိုသူလုံးဝလိုက်နာခြင်းသုံးပြီးဖြစ်ပါတယ်တဲ့ပဋိသမိရာစတ္တသောဝိမောက္ခေဟိစအဋ္ဌိဝိမောက္ခပိစအဋ္ဌိမိသလဝိညာသစ္စိကတကတံဗုဒ္ဓသာသနာသူဟာယ ahanan ဖြစ်ရောက်တဲ့အခါမှာ ပဋိသမိရာညာလေးပါတဲ့ပဋိသမိရာညာလေးပါဆိုအကြောင်းကိုလည်းခွဲခြားစိတ်ပြသိတယ်အကျိုးမှန်သမျှကိုလည်းခွဲခြားစိတ်ပြသိတယ်သုံးပုံစကလုံးကိုလည်းခွဲခြားစိတ်ပြသိတယ်အနေတိတ်ပဲကိုလည်းခွဲခြားစိတ်ပြသိတယ်ဘာသာစကားတွေရဲ့ဝဟာရကိုလည်းကျွမ်းကျင်လိမ့်မှသွားတယ်ပါဠိစကားတွေရဲ့ဝဟာရတွေမှာကျွမ်းကျင်သွားတယ် ဉာဏ်နေနဲ့ပတ်သက်ပြီးတော့လည်းပဲခွဲခြားစိတ်ပြပြီးတော့သိသွားတယ်တဲ့ဒါပဋိသမ္ပိဒာဉာဏ်၄မျိုးကိုရတယ်အဋ္ဌပဋိသမ္ပိဒာဓမ္မပဋိသမ္ပိဒာအဋ္ဌပဋိသမ္ပိဒာဆိုတာအကြောင်းကိုခွဲခြားစိတ်ပြအကျိုးကိုခွဲခြားစိတ်ပြသိတာသို့မဟုတ်အနေနဲ့ပဲခွဲခြားစိတ်ပြသိတာဓမ္မပဋိသမ္ပိဒာဆိုအကြောင်းတရားကိုခွဲခြားစိတ်ပြသိတာ သောမောစကလုံးကိုခွဲခြားစိတ်ပြသိတယ်။ဒီလိုဒီပဋိသမ္ပိဒာလူတွေပြောတဲ့ဘာသာစကားအထူးအဖြင့်ပါဠိဘာသာစကားကိုခွဲခြားစိတ်ပြသိတယ်။ပဋိဘာနာပဋိသမ္ပိဒာအသိဉာဏ်နဲ့ပတ်သက်ပြီးခွဲခြားစိတ်ပြသိတယ်လို့အဲဒီပဋိသမ္ပိဒာညာလေးပါးကိုသူရလိုက်တယ်။ဝိမောက္ခပိစ္ဆအဋ္ဌိမေလွတ်မြောက်မှုဆိုတဲ့ဝိမောက္ခဇံရှင်မျိုးကိုလည်းရတယ်တဲ့။ဆလဘိညာသစ္စိကတ္တ အဘိညာ၆ပါးကိုလည်းမျက်မှောက်ပြုတယ်ပြုနိုင်တယ်ကတံဗုဒ္ဓသာသနာရသော်ပြရဲ့အဆုံးအမတွေကိုပြည့်ပြည့်ဝဝသူလုပ်ပြီးပါပြီလို့ဝမ်ပန္တတာဒီအချိန်မှာနောက်ဆုံးအချိန်ဖြစ်သည့်အတွက်ကြောင့်မိတွေတော့ကောရဝိရသူယဟနာဖြစ်တဲ့အကြောင်းယဟနာဖြစ်တဲ့ကမ္မခုံလူဝိသေသတွေပါရှိတဲ့အကြောင်းတော့မိတွေတော့ရဲ့ ကုန်နုဝိသေသတွေကပရိသမိရာညာ၄ပါးတို့ဝိဇာညာ၄တို့ကုန်နုဝိသေသတဲ့ဉာဏ်ဖြစ်တာယောယဟနာမဟုတ်ဘူးလို့ဆိုလိုတယ်နော်အဲ့ဒါတွေကိုရှောက်ထားလိုက်တယ်အဲ့လိုရှောက်ထားတော့ပြိဋိဘံဆန်တော့မယ်လို့ဆိုတော့မြတ်စွာဘုရားကကဲကိုယ့်အချိန်ကိုယ်သိပါလေဆိုတော့သူ့ရင်ထဲမှာကိလေသာဆိုတာမရှိတော့ပါဘူးအားလုံး ဘဝဘဝတွေမှန်သမျှလည်းနောက်ထပ်ရှိတော့ပါဘူးဆိုတဲ့အကြောင်းဖခင်နဲ့တွေ့ရတာသူအကျိုးများစွာရှိတဲ့အကြောင်းပဋိသမ္ပိဒာဉာဏ်နေရတဲ့အကြောင်းဝိဇာဉာဏ်နေရတဲ့အကြောင်းအဘိဉ္ဇ၆ပါးရတဲ့အကြောင်းအဲ့ဒါတွေကိုရှောက်ထားလိုက်တဲ့အခါမှာမြတ်စွာဘုရားကနောက်ဆုံးတောင်းဆိုချက်လေးတစ်ခုမိတယ်မိတွေတော်ကြီးကိုတောင်းဆိုတယ် ထိနန္ဓမ္မဝိသမေယေပါလဝိမတိကတ္တာတေသံဒိဋ္ဌိပါဏတ္ထအိဋ္ဌိတသေးဟိခောရမိမြတ်စွာဘုရားအေးပြိဋိဘံမဆိုင်ခင်လေးတော့တကူပြသွားပါအောင်ပြိဋိဘံမဆိုင်ခင်အစွမ်းအစာတွေပြလိုက်ပါအောင်ဒါဘုရားရဲ့တောင်းဆိုချက်ပဲဘာကြောင့်လို့ဆိုရင်ထိနန္ဓမ္မဝိသမေယေပါလဝိမတိကတ္တာ အမျိုးသမီးတွေတရားဥတရားမြတ်သိတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာလတချို့ကတန်တရားရှိကြတယ်။
อ่าหุบบ่ล่ะยานน่ะဖြစ်တယ်ဆိုဟုတ်ပါဘူးအိန္ဒိယနိုင်ငံမှာမျိုးသမီးတွေကိုအများနဲ့နှိပ်ွက်တယ်ထင်သေးတယ်အိန္ဒိယရဲ့လူတိုင်းဝိုင်းမှာလေအိန္ဒိယလူတိုင်းဝိုင်းကလူတော်တော်များများမျိုးသမီးတွေကိုနေရာမှာပေးဘူးနေရာမှာပေးတော့ဒီလိုထူးခြားမြင့်မြတ်တဲ့တရားတွေမျိုးသမီးတွေမသိနိုင်ဘူးလို့ထင် အဲ့တော့အမျိုးသမီးတွေကိုနှိမ့်တယ်လို့ကိစ္စမျိုးတွေကလောကကြီးမှာရှိတယ်လေ။နေရာတောင်မှအမျိုးသမီးမသွားရတဲ့နေရာရှိသေးတယ်လေ။မကြိုက်သေးဘူးဖရာဆိုရင်တရားပေါ်အမျိုးသမီးမတည့်ရရှိသေးတာ။ရှေးကုန်းဖရာပေါ်ကပထမပစ္စယဆိုလဲအမျိုးသမီးမတည့်ရလို့ထားတာ။နော်တတိယပစ္စယလား။တည့်ရ။ ဘန္ဒရီယမှာအမျက်မှုနေဖရာကာနကုရီတိုက်တဲ့အမျိုးသမီးမဝင်ရဆိုကန့်သက်တာ။ဘုန်းကြီးတွေရဲ့တင်းကြောင်းထဲမှာအမျိုးသမီးမဝင်ရဆိုတာလက်ရှိတယ်တချို့နေရာတွေ။အဲ့တော့အမျိုးသမီးတွေကကန့်သက်ခံနေရတာရှိတယ်ပေါ့။ဒါတွေကဘယ်သူကကန့်သက်ခဲ့တာတော့ဆိုသူတို့လူအတိုင်းဝိုင်းနေရလူတွေကကန့်သက်လာခဲ့တာ။မန္တရားတော့မဟုတ်ဘူး။ကန့်သက်လာခဲ့တာ။ tradition ဖြစ်ပြီးတော့လိုက်နာနေကြတယ်မြတ်ပါဘုရား။ဘာကြောင့်မှမရှိဘူး။ဘာကြောင့်မှမရှိဘူး။အဲကြောင့်နိုင်ငံသားတွေကနိုင်ငံသားလာတဲ့မြို့သမီးတွေစိတ်ဆိုးတယ်။အဲ့စာရန်မြို့သမီးမွေရဆွဲစာရန်တွေ့ရင်ဒါစိတ်ဆိုးတယ်သူတို့။ဘုရားဘာသာဒီလိုခွဲခြားဆက်ဆံသလားဆိုပြီးတော့ပြပြောတယ်သူတို့။ တကယ်တော့အဲ့ဒါမျိုးခိုင်းလို့တဲ့လူတွေကဖြည့်ရှင်းတတ်ရမယ်။အဲ့လိုစာရန်ရေးထားတာတွေ့လို့ရှိရင်ဒါ tradition မှာလို့ပြောလိုက်လို့ရှိရင်ခြေနဲ့တယ်။Tradition ဆိုတာလူ့အတိုင်းဝိုင်းရဲ့သတ်မှတ်ချက်ပဲ။နော်လူ့အတိုင်းဝိုင်းရဲ့သတ်မှတ်ချက်ဆိုတာကြတော့ဘယ်နိုင်ငံမှမဆိုရှိတဲ့ဒါတွေကသူ့ရဲ့အတိုင်းဝိုင်းကသတ်မှတ်တဲ့ဟာဘာသာတရားနဲ့မဆိုင်ဘူးဆိုတော့သူတို့မှတ်ဖို့လိုတယ်ပေါ့နော်။ အဲ့တော့ဒါကြောင့်မို့လို့မြတ်စွာဘုရားထိနန္ဒမဘိတမေယိရေပါလာဝိမတေကမသိမလိမ္မာတဲ့ပုဂ္ဂိုလ်တွေကအမျိုးသမီးတွေဟာတရားရုံးရတယ်ယဟနာဖြစ်တယ်ဆိုဟုတ်ပါ့မလားမယုံဘူးမယုံဘူးမယုံလို့တန်တရားတွေဖြစ်နေတာရှိတယ်တဲ့တေတံဒိဋ္ဌိပါဟာသူတို့ရဲ့မှားယွင်းနေတဲ့အမြင်အယူဆတွေကို ဖေရှားဖို့အတွက်အဋ္ဌိတသိဟိကောရမိကောရမိတကူပြလိုက်ပါတကူပြလိုက်တာတွေ့တော့ဟာတကယ်ဟုတ်တာဟာမြို့သမီးတွေရဲ့စွန့်ရည်တတိကိုသိသွားမယ်အဲ့ဒါမြတ်စွာဘုရားတောင်းဆိုလိုက်တယ်အဋ္ဌိခံမှာမိရဲတော်ကောရမိကတထာနိပစ္စသံဗုဒ္ဓံမြတ်စွာဘုရားသခင်ကိုရမျက်ကိုအယုသိပေးပြီးတော့ ဥပဒိတဝါနာအံပရံချက်ချင်းတကူလုံးကောင်းငင်ကိုမြောက်တက်သွားစပြီးတကူပြတာနော်မယုံကြည်လို့မရတော့ဘူးအဲ့ကြတော့မြတ်စွာဘုရားကိုကရောပြီးကောင်းငင်ကိုပြန်တက်လိုက်တယ်အာဟုတ်ပြီအပေါ်ရောက်သွားပြီကောင်းငင်ပဲကောင်းငင်ကိုပြန်တက်ပြလိုက်တယ်ဥပဒိတဝါနာအံပရံကောင်းငင်ရန်ပြန်တက်ပြီးအဋ္ဌိအနေကတသေးသည် ဗုဒ္ဓနှုံညာယခေါရမိမိရိုးခေါရမိရမြတ်စွာဘုရားရဲ့ခွင့်ပြုချက်နဲ့အစွမ်းတကူအမျိုးဆုံးပြတယ်အမျိုးဆုံးလုတ်ပြတယ်နော်သူတွေအံ့ဩလောက်အောင်မထင်မှတ်တဲ့အံ့ဩလောက်အောင်မျိုးဆုံးလုတ်ပြတယ်တဲ့ဘာတွေလုတ်ပြတော့ဆိုဧကိကဘဟုဒအာတိတဲ့ကောင်းကင်ပြန်တက်လေတုန်းကမိရိုးတော်ကြီးတူးတယ်ပဲ ကောင်းကင်ရောက်တဲ့အခါကျတော့အတုကိုပွားတွေကအများကြီးပဲကောင်းကင်ကြီးတစ်ခုလုံးပြည့်သွားတယ်။နော်ခုခေတ်လို့ဆိုရင်တော့ဒါကင်မရာထရင်းနဲ့လုပ်ရင်တော့ရမှာအခုလူတွေတော့တကယ်အစွမ်းကတော့တကယ်တော့မရှိဘူးကင်မရာထရင်းနဲ့ပဲလုပ်လို့ရမှာနော်ပုံတွေပွားအောင်လုပ်ပလိုက်တယ်။
ว่าเราเล่าถ้ากูเต็งกูต้องพยายามสอนมันนี่หัวดีเว้ยลูกชี้เลยมันนี่หัวดีเว้ยทาร่าเลยสิพยายามเลยจะสู้ไปไหมไอ้มันเนี่ยจีนพยายามเลยกูพยายามอยู่สรุปแล้วมีเรื่องของมีอะไรกองเงินเปลี่ยนอะไรแต่เจ้าเรื่องเว้ยกองเงินยังไงยาวเลยอ่ะเนี่ยทำหมดกองเงินยี่ตุคุลงพี่ตัวละตุ้ยปงดูดีกองเงินตุคุลงพี่ตัวละ พอแล้วมีเรื่องก็มีด่าแล้วมีเรื่องก็มีเนี่ยกองเงินยี่ตุคุลงพี่ตัวเลยเนี่ยพะฮุกะสิกิกะกระดาเอริมียาอยู่พี่กันเนี่ยเจ้าเรียบยันเชียงโน้ตเลยนะเจ้าเรียกอะมียาอีเชียงโน้ตพี่อะไรอะมียาอีเรียเจ้าเรียกยันโน้ตพี่อะไรแต่เจ้ากูพี่อะไรเนาะอาวิบ่าวดีรู้ว่าเชียวเดียบวางเนี่ยบ่อนอะไรเชียวเดียบวางเนี่ยเปล่าตัวอะไร พอไล่เบี้ยวไล่เลยลูกยาเลยตีร้องกูดันตีร้องนะครับเอ็นนายอันเดฟเล่พ่อเธอไปรอตัวอะไรเดี๋ยวเขาไปกูแต่ทุรุสันนั้นบอกเนาะถ้าเรนี่ยาเรามองละโอ้เนี่ยเลยดีไปยาเรามองละเที่ยวบีก็ครีวอยู่พ่อไปรอเขาไปตัวอะไรปุ่นนี่เที่ยวยาอะไรสิเลยครีวอนั่นยี่พ่อไปเขาไปตัว เรามีเรื่องของมีอะไรดีมาตีร้องกูดันตีร้องนะกันเต่ายิ่งพ่อพี่หัวไปยาวตัวเลยนั่นยิ่งพ่อพี่เราหัวไปตัวเลยนั่นยังการท้าวิเมตุด้วยการมาเชื่อผู้ตัวเลยยาเอร่าดีลบยาตีร้องกูดันตีร้องนะกันอัตติสัมมานะอะกามาตุผู้สู้สู้ไปมาชีเวเนตะกับว่ามาชีเวเนต้องหัวไปยาวตัวเลย แต่ก็บอกไม่ใช่เว้นเนี่ยนายยังยังหัวไปทั้งตัวภูมิยังบีนิมมุสัตหาเมียจีเรศเมียดังงูลุยามะเมียจีเรงงูลุมามียาเอ้ยเมียจีวอลเมียจีอุเลงงูปียาเลยเมียจีเรงงูปียาเลยอ๋อแล้วเมียจีเรงงูปียาเลยข้าจะเป็นลูกงูอะไรรู้นู้นสักมาตั้งแต่อะไรสิตัว ตัวว่าวสั่งจะมีเรื่องอะไรมาฟูตัวว่าได้ไม่เรื่องอะไรที่กูสั่งเลยตัวว่าวมันสั่งจะเออลูกตัวลูกยาเลยสระอากาศชิมาตัวลูกยาเลยอุ้มมาไหมฮัลโหลอาบ้าชิมาวันลูกยาไอ้เมียจีเรงกงเมื่อสุดรู้สิเมียจีกูยังจะกูเนี่ยพ่อตู้ด้วยบ้าพี่ตัวจานนี้ลูกยาเราเมียจีไป เมียจีก็ไล่หนีพี่น้องพอไล่ไปไอ้เด็กเส้นตัวนั้นไปเมียจีเรื่องกงตัวอะไรสักอะไรพี่ตู้ด้วยกันหรอป่าวชีเร่จันนี่ลูดีด้วยกันป่าวมามีอาวุธเมียจีเว่แต่เมียเล็บยาเร่ปงแต่มีอุคัสเซนเดนีบ่เนาะสอนกูในลูกยาอันที่อันเป็นสัมมาเนื้อเรื่องเกี่ยลูดีอาเยาว์ลันชอบยาลุมายามามียา สิ่งที่เสียงมีอยู่ตัวมาเว้ยสิเอร่าเยาว์เล่นลันชอบยาเลยสิ่งที่มันน่าเป็นรูปเสียบีโอมีอยู่ตัวเอร่าเล่นรูปยาเลยอาเกนซี่ไม่เหี้ยยะถ้ามีจีวอลลันชอบตัวลูกสิ่งที่มันมาเล่นลันชอบยาเลยเราตามมาเป็นส่วนเสียงเนาะจ้าเมื่อเล็บยาเลยปงแต่มีอยู่ในนี้ทุกแต่จะมุ่งเมื่อชอบยาเอร่าดีมาพี่ยาบุลู ดูแลกันมาดูเมื่อไรจะเดียร์เลยเราไม่พิจารณาเด็กพอเนาะถ้าจะมุดกูพิจารณาเราไม่สบายตามยึดทาร์ไม่พิจารณาเนี่ยถ้าเราสงสัยมุกพิจารณาไปเลยส่วนตัดดีสิเนื้อส่วนตัวกูจีตัวกูจีจะนั่นเนี่ยภาษาเบบีเราพิจารณาใครเนี่ยจะมาลูเรียพิจารณาลูยาเราโอ้เสียไปนอนแล้วกองเงินพิจารณาไปด้วยอยู่เรานักการลูเรียโอ้ไหวองค์บีไล่ลาวิเจ้าที่ของไล่ลาจัง ยาบ้าองยาบ้าองคนนั้นรู้ยาบ้าองเนี่ยสิที่จริงอะไรรู้เรื่องรู้ล่ะเราแต่เจ้ามีสบยาที่ไอที่ปารีฮารีอาสุเรติกูมีผ่านเส้นยาเราไม่รู้ว่าบูสุจำยึดทาร์สิเลยแล้วถ้ามีเรื่องเยอะสบยาเลยตะกูนีว่าจะทากาดีปันเลงกีนักก็มีจะทาร์เลยงั้นเด็กเขาหาเขาเงี่ยมาพยันนั่นรู้เว้ย เต็มยิ่งคุยเยอะก้องเงี่ยบอกมาเงี่ยตัวเดือดตัวพี่อะไรวันนั้นวันเดียดีกายน่ะยาวว่าพี่มาหนีไปแต่นะ
ပြမပြီထီအောင်ဒီခန္ဓာကိုယ်ကြီးနဲ့ပြင်းနေရတဲ့ပုံနဲ့တက်သွားတယ်။သွားပြတယ်။နောက်သူရုသန္တန်လုတ်ပြတာပါတော့သိနေရံထန်တန်ကတ္တဝါနာစတ္တန်ကတ္တဝါမဟာမတေမဟာမဟေသမုလံပရိဝုဒိတဝါဒါရေစင်ကမိနေပါ။မြို့တော်ကြီးကိုထီယူကဘာမြေကြီးကိုထီအလက်ထီအွဲ့လုတ်ပြီးတော့ အယောနေကိုင်ပြီးတော့စဉ်းစားလျှောက်ပြတယ်အဲ့တော့ဘုန်းတော်ဖန်ဆင်းပြတာဖြစ်မယ်နော်အဲ့ဒါလို့လုတ်ပြတယ်ဆတ်သူရောတရကလောလောကင်္စာကတိဓုမိကံကဘာပြတဲ့အခါမှာနေရတဲ့ဒဇင်းပြီးဒဇင်းဆက်ပြီးတော့ထွက်လာတတ်တယ်အဲ့ဒီထွက်တဲ့အခါမှာအခိုးငွေတွေတလောကလုံးဟာဟိုအခိုးငွေတွေမိခိုးလုံးတွေတက်လာသလိုပဲ အဲ့ဒီပုံစံမျိုးလည်းလုပ်ပြတယ်တဲ့တလောကလုံးမိโกတွေဖုံးတော်လည်းလုပ်ပြလိုက်တယ်ယုကန်တွေဝိရလောကသံဇာလမာလာကုလကဘာပြတဲ့အခါမှာမိလျံနေရှုပ်ထွေးပြီးတော့မိโกတွေထွက်တယ်လို့အဲ့ဒါလိုလည်းဖန်ဆင်းပြတယ်မုစလိန်နံမဟာသေလံမေရုမူလနကန်နတန္တရေသာတဝရိဝတ္တပါဏိ เอกิเนกติมุฏฐินาเพราะฉะนั้นจิมาได้มุสลิมนาไอ้นุเจ้าตองนี้ดิမြို့တော်ချေကတောင်ဆင်းနေနေအဲ့ဒါတွေကိုပေါင်းစုပြီးတော့လက်แท้แท้ပြတယ်ဆုတ်ပြတယ်အင်ကုလက္ခေနာသာရေတိဘာကရံတဏိဘာကရံအတနိတာဘာကရံနိတာကရံတော့ အမတမအယောင်တောက်လာတဲ့နေရီလာတွေကိုလက်ညှိုးပြလေးနဲ့ဖုံးပြတယ်ပုတ်ပြတယ်လက်ညှိုးလေးနဲ့တော့လက်ညှိုးကအကြီးကြီးဖြစ်သွားပြီးတော့အဲ့ဒါနဲ့အုပ်ပြတယ်ဆန္ဒသူရသဟာတာနိအာဝေလမိဝါလာပေါင်း1000နေပေါင်း1000ဒါတွေကိုဒီအလှဆင်ပြီးတော့ပြတယ်တဲ့စတုတာကရတောယာနိ ဒါရီဧကပါဏိနာပင်လေပြင်ကြီးလေးခုကိုလက်ဖွားပေါ်မှာတင်ပြီးတော့ပြတယ်ယုကန္တဇရပါကရံမဟာဝတ္တံပဝတ္တထာကဘာပြူမိုးကြီးရွာတယ်လို့ပဲလောကကြီးတစ်ခုလုံးမိုးတွေရွာချအောင်လဲလုတ်ပြတယ်စကဝဋ္ဌိန်သပ္ပရိတံမာပိယိတာနဖတ်တလီကောင်းကင်ပြင်မှာစကြဝဠာမင်းတရံဖန်ဆင်းပြီးတော့ ပိယိတ္တတိနဲ့သွားပြတယ်ချမ်းရနေနဲ့စကြဝဠာမင်းပုံစံနဲ့ကောင်းကင်ကိုသွားပြတယ်ကရုလံထွေရတံတိဟံဝိနဒံတံပဝဇတိပဒတ္တတိဂလုံကြီးအသွင်ဆင်ကြီးအသွင်ချင်းသေးကြီးအသွင်မြည်ဟင်းလေအဲ့ဒါကိုလည်းလုပ်ပြတယ်ဧကိကအဘိနိမိနေတွာအပမေယံဘိက္ခုနိကံ ပုဏ္ဏအန္တရာဒဘိတဝါဧကိကမုနိမပြဝီအဲ့တော့ဘီရတော်မရမီကြီးကောင်းကင်မှာအစွမ်းတကူတွေပြတဲ့အနေနဲ့အမျိုးဆုံးလုတ်ပြပြီမရေမတွက်နိုင်တဲ့ဘိက္ခုနီအဖွဲ့အစည်းတွေဖန်ဆင်းပြီးတခါရုပ်တရက်ပျောက်ွယ်ပြီးသူတို့ဦးတွေပဲဖြစ်ပြီးရသော်ပြဟုတ်လျှောက်ပြန်နေတဲ့ မာဒုသတိမဟာဝီရတဝတာသနာကာရိကာအနုပ္ပတ္တသကံအထပါရိဝဏမိစက္ခုမာတကူပြပြီးတဲ့အခါမြတ်စွာဘုရားကိုရှ िख ိုးတာကြီးမာသောလုံလရှိတော်မူတဲ့သားတော်ဖရာအရှင်ဖရာရဲ့မိတွေတော်ကရှင်ဖရာရဲ့အဆုံးအမကိုလိုက်နာကျင့်သုံးတဲ့ရှင်ဖရာရဲ့မိတွေတော်ကြီးဟာအဲ့ အစွမ်းတကူမြန်မာလာတဲ့အစွမ်းတကူတွေအရန်တဖို့လို့ဆိုတဲ့ကိုကျိုးတွေအဲ့ဒါတွေကိုအမှန်တကယ်ရရှိခဲ့ပါပြီတဲ့ပါတိဝန္တာမိစက္ခုမာမျက်စိ၅ပါးနဲ့ပြည့်စုံသောရှင်ဖရာရဲ့ခြေတော်ဆုံးကြားပြုံးကိုရှ िख ိုးပါတယ်လို့နှုတ်ကထွက်ပြီးတော့အဲ့ဒါလို့ရှ िख ိုးတယ်အဲ့ဒီမှာဓာတိတဝဝိဝိဒ80
อรหิตวะนิพพัตตะลากองยานี่ภิโรชิโกตะโกမျိုးๆปะပြီးတဲ့အခါမှာတဲ့မြတ်စွာဘုရားကိုဒီရှိခိုးတယ်ဝိနေတဝါလောကပစ္စောတံเอกမတ္တတိတိတာမြတ်စွာဘုရားကိုရှိခိုးဝှချပြီးတော့တင်းလျော်တဲ့နေရာမှာထိုင်ပြီးတော့နေနေပြီးတော့ဘုရားကိုရှောက်တယ်သာဝိတဝန္တတတိကာမိရိတော့ရဲ့အသက်ကိုဒီနေရာကြဖော်ပြထား วิตาวุฑฑตติกาเนี่ยอัตตยะ20ชื่อเนี่ยสาติยามวยพွားได้2อาภิญวิตาตตะวุฑฑิกาอัตตยะ20ชื่อเนี่ยอหันตะบี้တော့มาอ๋อละมิตรวตาวีระนิพพานยิตาวินัยกะอะคูตะบี้တော့ปะไล่ได้อะดิอะล้องอ่ะลุ้งน้อต่อไปตอลอกไปปอเนาะตุปะได้สวานะโกฤาลุ้งน้อต่อไป ဒါကြောင့်မို့သူဟာပြိဋိဘံစာမရောမေပြောတာနော်ပြိဋိဘံစာမရောမေတလောက်ဆိုလို့ရှိရင်မြတ်စွာဘုရားပြခိုင်းလို့သူကပြတာဟုတ်အဲ့တော့တလောက်ဆိုရင်တော်လောက်ပါပြီဆိုပြီးတော့မြတ်စွာဘုရားကိုကရောဝှချပြီးတော့ပြိဋိဘံစာမရောမေဆိုတဲ့အနေထားပြောရှောက်ကြတယ်အဲ့တော့ဒီကနေ့ 96ကထားထီအောင်ပြီးသွားပြီနောက်ရက်မှာဆက်ပြီးတော့ပြီးရတော့အကြောင်းကိုဆက်ပြီးတော့ဟောတရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ပြီးရတော့ကြီးနောက်ဆုံးနေ့ရက်များအကြောင်းနောက်ပိုင်းမှာပါရမီဘဝအကြောင်းတွေကနောက်ပိုင်းမှာဆက်ပြီးတော့လာမှာဖြစ်ပြီးရတော့ ขอรมีปารมีบวชเนี่ยနောက်ဆုံးနေ့ရက်များအကြောင်းကိုနာယူမှတ်သားကြရပြီဓမ္မအတိရရှိကကိုစီကိုစီယဘုရအဆုံးမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်းအာရုသာရုသာရုရှိစေချရအောင် ธรรมอติญญังธรรมอติญญังยาสิมะตาลินยาสิมะตาลินนิพพานฉันทาโกนิพพานฉันทาโกยมอปุญไนบาตอจองยมอปุญไนบาตอจองธรรมอติญญังธรรมอติญญังยาสิเสยังยาสิเสยังชีตัญญะละเยชีตัญญะละเยธรรมตะเป็น ရှင်ကျင်ပါရှင်ကျင်ပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုကျိုးသေးလေးမြတ်စွာကျိုးသေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက် อาจารย์จะบากุอิอาจารย์จะบากุอิเตยรอเมกุเตยรอเมกุตัตตวะวัตถุตัตตวะวัตถุอสุสุรุภิญอสุสุรุภิญปูโซจะบากุอิปูโซจะบากุอิยะนี่ยะคุยะนี่ยะคุอาทุปิรุจายะโตอาทุปิรุจายะโตอีกังมุอีกังมุอีกุตุอสุสุติอีกุตุอสุสุติ นิพพานฉันตาอิอาจารย์ฉันตาอิอาจารย์ท้องบังผิดบาสิตรีอีกังมุอีผู้บากะโกอมิเอภาอภูอภาเสียตมะมะสะวีกวาดูกวาดาดูนัตเยมา ตัตตวะอะเหมะโตอะตัตตวะอะเหมะโตอะอะเหมะอะเหมะอะเหมะวีงะบากุงอิวีงะบากุงอิกุตุอะเหมะกุตุอะเหมะโพธิยาจะกุงนี้ภิเวโพธิยาจะกุงนี้ภิเวกุสิทธิ์นะเผยกุสิทธิ์นะเผยฉันทาจะติฉันทาจะติผิดจะบาสิกุงตรีผิดจะบาสิกุงตรี